ချစ်တဲ့ငယ်ချင်းများအားလုံးမင်္ဂလာပါဗျာ။ဘွမ်ကဲစားသလိုင်းကနေကြိုဆိုပါရဗျာ။ပြန်ဆောင်ကြပြန်တော့ချင်းကျတော့လာပါဗျာ။စမ်းသက်ဝီလိုလေးပေါ့နော်။ဒီနေ့ကျတော့ဘလို့ပျက်စီးမျိုးလဲဆိုကျွန်တော်တို့အတူတက်ကြည့်ကြရအောင်နော်။အာစပရေလေးပါနော်ချင်းငယ်ချင်းတို့အာသူကဘူးပဲဖြစ်ဖြစ်ပါပဲဖြစ်ပေါ့နော်။တကယ်လို့ပွဲဝင်ကျွန်တော်တို့အာစပရေလေးကိုမှောက်လိုက်ရင်တော့ရေကမထွက်တော့ဘူးပေါ့နော်။ချင်းငယ်ချင်းတို့အဲ့ဒါဆိုရင်ကျွန်တော်တို့အတုံးလို့မှာပေါ့နော်။တကယ်လို့ဘူးကွဲတို့ပါကွဲတို့ပေါ့နော်။အဲ့ဒါဆိုရင်ဟောက်မဟုတ်ပေါ့နော်။ကျွန်တော်တို့လိုက်တန်တက်ကြည့်ကြရအောင်နော်။ချင်းငယ်ချင်းတို့โอเคပြစီလေးရလာပါပြီเนาะချင်းငယ်ချင်းတို့အာဟောမဟောပေါ့เนาะတုံးလို့ရလာမရလာပေါ့เนาะချင်းလာအာတကယ်တုံးရလာဆိုတော့စမ်းတက်ကြည့်ကြရအောင်ပေါ့เนาะကျွန်တော်တို့ရေတော့ခွေလောက်ပေါ့เนาะသူတုံးနာတဲ့ပြစီရဲ့တိုင်းပဲတပုံစံနဲ့ပဲเนาะချင်းငယ်ချင်းတို့အာဒီမှာပူတလုံးယူလာပါတယ်เนาะโอเคပူကျွန်တော်တို့ရင်ခွဲလိုက်ပါမယ်ဟာပူကနည်းနည်းမာနေเนาะချင်းချင်းတို့ပေးရနေကျွန်တော်ခွဲโอเคခွဲလိုက်ပါပြီเนาะချင်းချင်းတို့ချင်းညီတို့မြင်ရလာမှတည်ကောနော်โอเคဒါဆိုကျွန်တော်တို့မှုတ်ကြည့်အောင်ပေါ့နော်အလုံးတော့ပွေကုန်ပြီနော်အာရပါရလည်းမမှုတ်ရဲဘူးနော်ချင်းချင်းတို့တယောက်တည်းထိုင်နေဆိုတော့โอเคအာမနဲ့နဲ့ပွေနေလို့နဲ့နဲ့တော့လာမှာနော်ဒါဆိုကျွန်တော်တို့အရင်စမ်းကြည့်မှာပေါ့နော်သူပြထားတဲ့ပုံစံကတော့တအားလွယ်ကူပါတယ်နော်ပြီးတော့သုံးလို့လည်းရတာပေါ့နော်ဝါမရဘူးနော်ချင်းချင်းတို့ကွဲထွက်တယ်တယ်နော်အာကျွန်တော်ခွဲလိုက်တာကအကွဲရနေနေကြီးွားလာမှတိကောနော်ကျွန်တော်တို့နားခါသမှုတ်ကြည့်မှာပေါ့နော်ခတ်တူတူလည်းမှုတ်ကြည့်မှာပေါ့နော်ခြောက်တော့အောင်လည်းမှုတ်ပေးမှာပေါ့နော်အာကြိုးစားမှုကြတော့မနေပဲနော်ချင်းငယ်ချင်းတို့အာတောင်းလို့ရလားတော့မရလားတော့မသိဘူးနော်โอเคတဲလာနေသားဆိုရပါပြီနောက်တစ်ခါရေလောင်းထလောင်းနေပါနော်โอเคနော်ချင်းငယ်ချင်းတို့အာပြောမယ်ဆိုရင်နည်းနည်းပါးပါးဆိုတော့ရပါတယ်နော်โอเคချင်းငယ်ချင်းတို့စမ်းသပ်လိုက်လို့တော့ပြီးတော့ပါမယ်เนาะချင်းငယ်ချင်းတို့ပြောမယ်ဆိုရင်တရားရကဲနှောင်းတော့မဟုတ်ဘူးပေါ့เนาะတကယ်လို့နည်းနည်းပါးပါးပေါက်မယ်ဆိုရင်ပေါ့เนาะချင်းငယ်ချင်းတို့ကျွန်တော်တို့ဒါသုံးလို့ရပါတယ်เนาะတကယ်လို့ပေါက်ကြည့်ကြည့်လို့ဆိုရင်သုံးလို့မရဘူးလို့ကျွန်တော်ထင်ပါတယ်เนาะဒါပေမဲ့သူတအား6အောင်ဆောက်ရမလားတော့မသိဘူးပေါ့เนาะချင်းငယ်ချင်းတို့ပြောမယ်ဆိုရင်ကျွန်တော်တို့မှောက်လိုက်တယ်နဲ့သူကချက်ချင်းမချအောင်เนาะချင်းငယ်ချင်းတို့အဲ့ဒါကြောင့်တကယ်လို့နည်းနည်းပါးပါးဆိုတော့သုံးလို့ရတာပေါ့เนาะတကယ်လို့ပေါက်ကြည့်ကြည့်လို့ဆိုတော့သုံးလို့မရပေါ့เนาะချင်းငယ်ချင်းတို့ပြောမယ်ဆိုရင်သူတို့ကအာပြောမယ်ဆိုရင်ကျွန်တော်တို့လက်မှာကတရာလိုမျိုးလည်းမဟုတ်ဘူးပေါ့เนาะတကယ်လို့တရားရကဲနှုတ်ဆိုရင်တော့အာ60ရကဲနှုတ်တော့တောင်းလို့ရတာပေါ့နော်တကယ်လို့အခုလိုမျိုးချင်းငယ်ချင်းတုံးချင်းပေါ့နော်မှာလို့ရပါတယ်နော်ချင်းငယ်ချင်းတို့ကျွန်တော် comment ထဲမှာ link ချထားပေးပါတယ်နော်ဒီပြက်စီကျတော့တကယ်လို့တရားရကဲနှုတ်မဆိုရင်60ရကဲနှုတ်လောက်ပဲအဆင်ပြေပါတယ်နော်โอเคဒါဆိုဒီ video ကျတော့ကျွန်တော်စမ်းသပ်လိုက်လို့တော့ပေးသွားပြီပေါ့နော်အာအိုင်တော့ပြက်စီတွေတောင်းလို့ရပြက်စီတွေပေါ့တော့ပေါ့နော်တကယ်လို့ချင်းငယ်ချင်းတို့ဘလို့ပြက်စီမျိုး face and text ချင်းရင်အာ comment ထဲမှာပို့လာပေးလို့ရပါတယ် like share ပြီးတော့လာစမ်းသပ်ပြตัวไปป่ะมั้ยเนาะอ่าคู่ลุမျိုးจนเอาวิดีโอเล่าก่อนเนี่ยที่ไลฟ์อัพไปได้ชิงๆเนาะกลองกูทูเจซุติมาเด้อเปียตะเกลอจนเอาวิดีโอเล่าจําเลยส่วนยินไลค์แชร์โฟลโล่แล้วทุกไปบาลุต้องซื้อชิมาเด้อเปียวิดีโอติดด้วยเนี่ยได้ติดมาไปป่ะมั้ยตุยใจอ่ะเนาะเนาะวิดีโอติดมาเปียซ้อมมั้ยเนาะชิงๆจิโนตะตา